မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့အော်တိုဘာလ9ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်သတင်းကတော့အာရခတပ်တော် AA ရဲ့ထိုးစစ်ဟာဂွားမြို့အနီးကိုရောက်ရှိလာပြီးတော့ဂွားမြို့နဲ့မိုင်30ကျော်ကွာဝေးတဲ့ကလပ်ပြင်တပ်စခန်းကို AA ကသိမ်းပိုက်လိုက်ပြီးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်တန်တွဲမြို့နဲ့ငပလီမြို့ကိုသိမ်းပိုက်ပြီးတဲ့နောက် AA ကဂွားမြို့ကိုပါသိမ်းပိုက်နိုင်ရန်ထိုးစစ်ဆင်တိုက်ခိုက်နေတာဟာစက်တင်ဘာလအစောပိုင်းကဖြစ်ပြီးတော့အခုရပိုင်းအတွင်းမှာစစ်ကောင်စီနဲ့ထိတွေ့တိုက်ပွဲတွေပြင်းထန်လျက်ရှိတယ်လို့သိရပါတယ်ထိုးစစ်တပတ်အတွင်းမှာဂွားမြို့တွေကမြို့တစ်မြို့ဖြစ်တဲ့ကျိန်နယ်လီမြို့ကို AA ကထိန်းချုပ်နိုင်ခဲ့ပြီးတော့ကျိန်နယ်လီမြို့ထဲမှာရှိတဲ့ရဲနယ်စစ်တပ်ပူးပေါင်းတပ်ဖွဲ့ဟာဂွားမြို့အနီးကလပ်ပြင်ရတနာမြိုင်ကျေးရွာကိုတက်ဆုပ်သွားတယ်လို့သိရပါတယ်။ AA ကကျိန်နယ်လီမြို့ကနေတဆင်တက်ဆုပ်သွားတဲ့ကလပ်ပြင်ကျေးရွာမှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုဇက်တိုက်လိုက်ပြီးတော့ထိုးစစ်ဆင်တိုက်ခိုက်ခဲ့ရမှာကလပ်ပြင်တပ်စခန်းကဂွားမြို့ဘက်ကိုပြန်လည်တက်ဆုပ်သွားတယ်လို့သိရပါတယ်။စစ်ရေးသတင်းရင်းမြစ်တူကပြီးခဲ့တဲ့3ရက်လောက်ကကလပ်ပြင်တပ်စခန်းကို AA ကသိမ်းလိုက်ပြီလို့သိရတယ်။အဲ့ဒီနေ့ကကလပ်ပြင်တပ်စခန်းရှိရာကို AA ကထိုးပေါက်ဝင်ရောက်နိုင်ပြီလို့ပြောတယ်။ရွာထဲမှာဒေသခံတွေကရှိနေတော့မယ်စစ်ကောင်စီတွေလုံနေကြအတိုင်းလေရင်နဲ့ဘုံလာကျဲမှာကိုစိုးရိမ်နေကြတယ်ရွာသားတချို့ကတော့ထွက်ပြေးနေရတယ်လို့ပြောတယ်အတိအကျကတော့ဖုန်းလိုင်းမရတော့တိဖို့ခက်တယ်လို့ပြောဆိုထားပါတယ်တိုက်ပွဲများပြင်းထန်လာတဲ့အတွက်ကြောင့်ဂွားမြို့ပေါ်ကပြည်သူအများစုဟာ ARD တိုင်းနဲ့ရန်ကုန်တိုင်းကိုအိုးအိမ်တွေစွန့်ခွာပြီးတော့ထွက်ပြေးတိမ်းရှောင်နေရပြီးကျေးလက်ဒေသမှာရှိတဲ့ပြည်သူများဟာလည်းဘေးကင်းလုံခြုံရာနေရာများကိုထွက်ပြေးတိမ်းရှောင်နေရတယ်လို့သိရပါတယ်ဒုက္ခကတော့ပြောမနေပါနဲ့တော့ ARD တိုင်းမှာတွားဆောင်ရင်လဲအုပ်ချုပ်ရေးမှုတွေကငွေညစ်တယ်အဲစင်းတွေလက်မခံတာငွေအများကြီးတောင်းတာဂွားမြို့နယ်အတွင်းမှာစံတယ်ယူခွင့်မရတာဒီမှာကအကုန်လုံးကစိတ်တွေကြောင်ချောက်ချားတွေဖြစ်နေကြတယ်ဂွားထဲမှာနေရင်လဲမလုံးမချုံ ARD ဘက်တွားရင်လဲမလုံးမချုံတော်တော်လေးကိုအခက်အခဲဖြစ်နေကြတာစံလဲသွင်းလို့မရအခြေခံအစားအသောက်ကုန်တွေလည်းတွင်းလို့မရနဲ့ဘာနဲ့စားပြီးဘလို့နေထိုင်ရမလဲဆိုတာတော်တော်လေးကိုစိုးစိုးဝါးဝါပါပဲလို့ဒေသခံပြည်သူတို့ကပြောဆိုထားပါတယ်ပြီးခဲ့တဲ့သတင်းတစ်ပတ်ကျော်ကလည်းအာရခတပ်တော် AA ကရခိုင်ပြည်အတွင်းမှာရှိနေသေးတဲ့စစ်ကောင်စီထိန်းချုပ်ထားဆဲမြို့များကိုအပိတိုင်သိမ့်ပိုက်ရန်စစ်ကောင်စီတပ်စခန်းများတခုမကြမ်းထိုးစစ်ကိုအရှိန်မြင့်မယ်လို့ထုတ်ပြန်ခဲ့ပါတယ်အဲ့ဒီထုတ်ပြန်ချက်ထုတ်ပြန်ပြီးတဲ့နောက်ဂွမောင်တော်အန်ဒေသမှာစစ်ကောင်စီနဲ့ AA တို့နှစ်ဖက်တိုက်ပွဲတွေပြင်းထန်လျက်ရှိတယ်လို့သိရပါတယ်အမ်းမြို့နယ်မဲတောင်တပ်စခန်းကို AA ကစက်တင်ဘာလ26ရက်နေ့ကစပြီးတော့ထိုးစစ်ဆင်တိုက်ခိုက်နေပြီးတော့အောက်တိုဘာလ9ရက်နေ့ကအမ်းမြို့နယ်တဲကအနောက်ပိုင်းတိုင်းစစ်ဌာနချုပ်ရှိရာနပခတပ်စခန်းများကိုလက်နက်ကြီးများနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်လက်ရှိတိုက်ပွဲတွေပြင်းထန်နေတဲ့ဂွမောင်တော်အမ်းဒေသမှာအာနာသိန်းစစ်ကောင်စီကကြီးရေလေ3ခုစလုံးနဲ့ပြင်းပြင်းထန်ထန်ခုခံတိုက်ခိုက်နေကြောင်းစစ်ရေးသတင်းရင်းမြစ်များကပြောဆိုထားပါတယ်အေးသိမ့်ပိုက်ထားတဲ့မြို့များမှာပလက်ဝအပါဝင်17မြို့ရှိပြီးတော့ရခိုင်ပြည်မှာတန်တွဲမြေပုံမင်းပြမြောက်ဦးကြောက်တော်ပုံနာကျော်ရသေတောင်ပေါက်တော်ဘူးသီးတောင်နဲ့ရမ်းမြဲမြို့တို့ဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့ရခိုင်ပြည်နယ်မောင်တော်မြို့မှာအရက်သားများလိုက်ပါလာတဲ့ကားကိုအော်တိုဘာလ6ရက်နေ့ညနေပိုင်းကအာဆာကပြစ်ခတ်တဲ့အတွက်အမျိုးသမီးတဦးသေဆုံးပြီး4ဦးဒဏ်ရာရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အော်တိုဘာလ6ရက်နေ့ညနေ4:15မိနစ်အချိန်မှာမောင်တော်မြို့တောင်ပြိုကအခြေခံစားတောက်ကုန်ပစ္စည်းများဝယ်ပြီးတော့ပြန်လာတဲ့ကားမောင်းသူနဲ့အရက်သား6ဦးပါတဲ့တေပါကားတစ်စီးကိုအာဆာလက်နက်ကိုင်တပ်ဖွဲ့များကလမ်းတစ်လျှောက်မှာအစစ်စစ်ခြုံခိုပြီးတော့ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အာဆာရဲ့ပြစ်ခတ်မှုကြောင့်ကားပေါ်မှာလိုက်ပါလာတဲ့မောင်တော်မြို့နယ်အောင်မင်္ဂလာရွာနေဒေါ်ဆန်းဆန်းဦးကောင်းမှာကြီးစံထိမှန်တိတ်ဆုံးသွားပြီးအောင်မင်္ဂလာရွာကမထေးကိုစောနိုင်ဦးညီချေနဲ့တာယာကုန်းရွာကဦးထုံးဝင်းလှိုင်တို့မှာဦးကောင်းဘိုက်6တောက်တို့မှာဒဏ်ရာတွေရရှိသွားတယ်လို့သိရပါတယ်။ဒဏ်ရာရတဲ့သူများကို AA ရဲ့ပြည်သူ့ကျန်းမာရေးဌာနကစိတ်ကူးတမှုပေးနေတယ်လို့လည်းထုတ်ပြန်ထားကတပြိုင်နက်တည်းမှာပဲအရသာပြည်သူများကိုအကြမ်းဖက်ပြစ်ခတ်တိုက်ခိုက်သွားတဲ့အာဆာလက်နက်ကိုင်တပ်ဖွဲ့များကိုလည်း AA ကလိုက်လံတိုက်ခိုက်ရှင်းလင်းနေတယ်လို့ပြောဆိုထားပါတယ်။မောင်တော်မှာ AA နဲ့စစ်ကောင်စီတပ်တို့တိုက်ပွဲတွေပြင်းထန်နေရာအာဆာ RSO AIA တပ်ဖွဲ့တို့ကလည်းစစ်ကောင်စီဘက်ကနေဝင်ရောက်တိုက်ခိုက်ပေးနေကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့တနင်္သာရီတိုင်းလောင်းလုံးမြို့နယ်မှာတကောင်စရင်ကောက်ယူတဲ့9ဦးကိုဖမ်းဆီးထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အော်တိုဘာလ6ရက်နေ့မှာလောင်းလုံးမြို့နယ်အတွင်းအကြမ်းဖက်စစ်ကောင်စီနဲ့ပူးပေါင်းပြီးတော့တကောင်စရင်များကောက်ယူနေတဲ့လောင်းလုံးမြို့နယ်ရက်ကျေးထွေအုပ်စရိတ်တအုပ်နဲ့နန်းစီဒီယန်ဆီယာမ10ဦးကိုလောင်းလုံး PDF ကနေအိမ်များအတွင်းမှာတွားရောက်ပြီးတော့ဖမ်းဆီးခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။ဖမ်းဆီးထားတဲ့သူများကိုလက်ရှိအချိန်ထိလောင်းလုံးမြို့နယ် PDF ကထိမ့်သိမ်းထားပြီးတော့စစ်ဆေးမှုများကိုလှုပ်ဆောင်နေကစစ်ဆေးပြီးစီးပါကလောင်းလုံးမြို့နယ်ပအဖကိုဆက်လက်ပြီးတော့လွှဲပြောင်းသွားမှာဖြစ်တယ်လို့သိရပါတယ်။နေအိမ်တွေကိုဝင်ရောက်ဖမ်းဆီးတာတွေရှိတယ်။သူတို့ရဲ့ထွက်ဆိုချက်နဲ့တွားရောက်ပြီးတော့ဖမ်းဆီးတာတွေရှိတယ်။ဖမ်းဆီးတဲ့နေရာမှာလည်းပြင်းပြင်းထန်ထန်အင်အားသုံးပြီးတော့ဝင်ရောက်ဖမ်းဆီးတဲ့ပုံစံမျိုးမဟုတ်ပဲစစ်ကောင်စီရဲ့ရွေးကောက်ပွဲလုပ်ငန်းစဉ်မှာပါဝင်တဲ့အတွက်လာရောက်ဖမ်းဆီးတာပေါ့။
အဲ့ဒီလိုပြောပြီးတော့ခေါ်ဆောင်လာတာဖြစ်ပါတယ်ကျွန်တော်တို့သူတို့ရဲ့နေအိမ်တွေကတပ်တေကန်စာရွက်စာတမ်းတွေကိုဝင်ရောက်ရှာဖွေတာတော့ရှိပါတယ်မြို့နယ်ပအဖကိုကျွန်တော်တို့စစ်ဆေးမေးမြန်းလို့ရတဲ့အချက်လက်တွေနဲ့ဖမ်းမိရတဲ့သူတွေကိုလွှဲပြောင်းပေးမယ်ပေါ့အရေးယူတဲ့အပိုင်းကတော့ပအဖကဆက်လက်ပြီးတော့ဆောင်ရွက်ပါလိမ့်မယ်လို့နောက်လုံးမြို့နယ်ပကဖပြန်ကြားရေးအဖွဲ့ကရဲဘော်ရှဲတို့ကပြောဆိုထားပါတယ်အဲ့ဒီဖမ်းဆီးခံရမှုဖြစ်စဉ်နဲ့ပတ်သက်ပြီးတော့အကြမ်းဖက်စစ်ကောင်စီကလောင်းလုံးမြို့နယ်ရေပြူရွာမှာတကောင်စင်းကောက်ယူမှုများလှုပ်ဆောင်ခဲ့တဲ့ကျောင်းဆရာမဒေါ်ဖြူဖြူထွေးကျောင်းဆရာမဒေါ်မေမီမိုးဒေါ်အုံမာထွန်းဒေါ်ခင်အေးဆက်ဒေါ်ရင်ရင်စိုးဒေါ်မြအေးနဲ့ရေပြူကျေးရွာအုပ်စုအုပ်ချုပ်ရေးမှုရုံးကစရေးမဒေါ်တီတာတို့ဖမ်းဆီးခံရကြောင်းထုတ်ပြန်ထားပါတယ်လောင်းလုံးမြို့နယ်ပကဖအနေနဲ့ဖမ်းဆီးခံရတဲ့သူတွေကိုလုံခြုံရေးပိုင်းအရာအမည်စရင်းနဲ့ဓာတ်ပုံများကိုထုတ်ပြန်မှာမဟုတ်ကြောင်းနဲ့ဖမ်းဆီးထားတဲ့သူတွေကိုကောင်းမွန်စွာစောင့်ရှောက်ထားတဲ့အတွက်မိသားစုဝင်များအနေနဲ့စိုးရိမ်မှုမရှိသေးလို့ကြောင်းလောင်းလုံးမြို့နယ်ပကဖပြန်ကြားရေးအဖွဲ့ကရဲဘော်ရှဲတို့ကပြောဆိုထားပါတယ်ကျွန်တော်တို့ကနန်းစီဒီအန်ဝန်ထမ်းတွေမို့လို့ဖမ်းဆီးအရေးယူတာမဟုတ်ဘူးနန်းစီဒီအန်လုံထားတဲ့ဆရာမတွေကတော့လောင်းလုံးမြို့နယ်ထဲမှာအများကြီးရှိလာပေါ့အခုတော်လိုင်းရေး3နှစ်ကျော်4နှစ်နီးပါးလောက်ကိုဖမ်းဆီးတာတွေလောက်တာဘာမှမရှိခဲ့ဘူးအခုကစစ်ကောင်စီရဲ့တကောင်စင်းကောက်ယူမှုလုပ်ငန်းစဉ်မှာပါလာတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ကတွားပြီးတော့ထိမ့်သိမ့်တဲ့အပိုင်းကိုလုပ်တာပါနောက်တစ်ခုကလည်းရွေးကောက်ပွဲလုပ်ငန်းစဉ်တစ်ခုလုံးကိုစန့်ကျင်တိုက်ဖြတ်သွားဖို့အစီအစဉ်တွေရှိတာပေါ့အဲ့ဒီအတွက်ကြောင့်နန်းစီဒီအန်ဆရာဆရာမတွေပဲဖြစ်ဖြစ်ဝန်ထမ်းတွေပဲဖြစ်ဖြစ်ပါဝင်ပတ်သက်ခြင်းမလုပ်ကြဖို့နဲ့ကျွန်တော်တို့အနေနဲ့လည်းဆက်ပြီးတော့လှုပ်ဆောင်သွားမယ်အပိုင်းတွေရှိလို့ကြားညက်တဲ့ပုံစံမျိုးမဖြစ်အောင်ပေါ့နောက်ပြီးတော့ကျွန်တော်တို့ထိမ့်သိမ်းထားတဲ့သူတွေကိုလည်းစိတ်မပူဖို့ပေါ့ကျွန်တော်တို့တွေကောက်ွယ်စောင့်ရှောက်ထားပါတယ်လို့လောင်းလုံးမြို့နယ်ပကဖပြန်ကြားရေးအဖွဲ့ကရဲဘော်ရှဲတို့ကဆက်လက်ပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မကွေးတိုင်းစလင်းမြို့နယ်မှာကပ္ပစ25နဲ့ကပ္ပစ21ကိုဆက်သွယ်ထားတဲ့လျှက်စစ်မီးတိုင်များအနီးမှာအကြမ်းဖက်စစ်တပ်ကထောင်ထားတဲ့မြေမြုံမိုင်းအလုံး100ကျော်ကိုရှင်းလင်းနိုင်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အော်တိုဘာလ9ရက်နေ့မှာမနက်ပိုင်းမှာစလင်းမြို့နယ်အတွင်းမှာရှိတဲ့ကပ္ပစ25နဲ့ကပ္ပစ21ကိုဆက်သွယ်ထားတဲ့လျှက်စစ်မီးတိုင်များအနီးအကြမ်းဖက်စစ်တပ်ကထောင်ထားတဲ့မြေမြုံမိုင်းအလုံး100ကျော်ကိုစလင်းမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့စလင်းပကဖဇုံ3ကတော်လိုင်းရဲဘော်များကရှင်းလင်းနိုင်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အဲ့ဒီကပ္ပစ25နဲ့ကပ္ပစ21တို့ကိုတွေ့တန်းထားတဲ့မီးလိုင်းများကိုစက်တဘာလ16ရက်နေ့မှာတော်လိုင်းတပ်ဖွဲ့များကဖျက်တောက်ခဲ့ပြီးတော့စက်တဘာလ18ရက်နေ့မှာမီးလိုင်းလာပြင်းတဲ့စစ်ကောင်စီတပ်သားများပါထပ်မံတိုက်ခိုက်ခံရပြီးတဲ့နောက်စစ်တပ်ကလျှက်စစ်မီးတိုင်များအနီးမှာမြေမြုံမိုင်းအများပြားထောင်ထားခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။စစ်ခွေးတွေကအဓိကတော့ကပ္ပစ21နဲ့25ကိုတွေ့တန်းထားတဲ့လျှက်စစ်မီးတိုင်များအနီးနဲ့လမ်းဘေးတွေမှာပါမြေမြုံမိုင်းတွေထောင်ထားခဲ့တာပါ။မိုင်းအလုံးကြီး100ကျော်တူးဖော်ရှင်းလင်းထားပါတယ်ရှိသေးပေမဲ့ဆက်လက်တူးဖော်ဖို့စ조사နေသေးပဲသူတို့ကတော့ပြည်သူတွေထိခိုက်ဖို့အတွက်အလေးထားမှာမဟုတ်ဘူးသူတို့တွေတက်ဆိုးရှည်ရေးသူတို့ရဲ့ပင်မကိုကာကွယ်နေတဲ့ကပ္ပစတွေလက်ပတ်ရက်တည်နိုင်ရေးအတွက်ပဲရေကုန်ရေကန်းကြိုးပမ်းနေကြတာဖြစ်တယ်လို့ကျွန်တော်တို့ဒေသခံတော်လိုင်းအဖွဲ့တွေကလည်းသူတို့ရဲ့အဓိက target ကပ္ပစများကိုနှီးပေါင်းစုံနဲ့ဖြတ်တောက်တားဆီးရတဲ့ပြည်သူလူထုကိုကာကွယ်သွားမှာပဲဖြစ်ပါတယ်လို့စလင်းမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကတာဝန်ရှိသူတို့ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ချင်းပြည်နယ်ဟာခါမြို့အထက်မှာရှိတဲ့ရုံးတောင်စစ်ကောင်စီရဲ့ဗျူဟာကုန်းပေါ်ကိုအကြမ်းဖက်စစ်ကောင်စီကဒီကနေ့မနက်ပိုင်းမြန်မာစံတော်ချိန်10:00 နာရီခွဲဝန်းကျင်ကစပြီးတော့ခဲရန်လို့ယူဆရတဲ့ပစ္စည်းတုံးတွေကို Wi-Fi လေယာဉ်နဲ့ချပေးနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မနက်10:00 နာရီခွဲဝန်းကျင်ကနေစပြီးတော့ချပေးနေတာဖြစ်ပြီးတော့အခုအချိန်ထိကိုအထုပ်20ကျော်ချသွားတာဖြစ်တယ်လို့ဒေသခံများထံကသိရှိရပါတယ်။မနက်ကလေးကချနေတာအခုချိန်ထိဆိုရင်အနည်းဆုံးအထုပ်20တော့ကျော်နေပြီတခါချရင်အများဆုံး9ထုပ်6ထုပ်လောက်ပဲချတာတခါချပြီးတော့ပြန်လှည့်ပြန်ချအဲ့ဒီလိုတွေလုံနေတာပြန်လှည့်လာတာ4ချိန်လောက်ရှိသွားပြီအခုလဲချနေတော့မယ်လို့ဟာခါမျိုးဈေးတရက်ကွက်မှာနေထိုင်တဲ့အမျိုးသားတို့ကပြောပါတယ်ဆက်လက်ပြီးတော့သူကဟာခါဗျူဟာကုန်းကိုချနေတာကအဓိကခဲရန်နေဖြစ်ဖို့များတယ်ဘာလို့လဲဆိုတော့ထန်တလန်မြို့မှာတိုက်ပွဲဖြစ်တိုင်းဒီကနေလက်နက်ကြီးအမြဲတမ်းပစ်ကူပေးနေတာလေပြီးတော့ဟာခါမှာကကုန်ပစ္စည်းတွေကတော့မပြတ်လောက်သေးဘူးလို့ဆက်လက်ပြီးတော့ပြောဆိုခဲ့ပါတယ်အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာချင်းပြည်နယ်တဲကိုကုန်းချောင်းနဲ့အင်အားမဖြည့်တင်းနိုင်တော့တာကြောင့် Wi-Fi လေယာဉ်ကိုအဓိကအသုံးပြုပြီးတော့အင်အားဖြည့်တင်းနေတာဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ